ခမရိုပါဇက်တွေပိတ်နေခဲ့တာရုံဖို့သိကောင်းနေပြီခမရိုတမိုင်းမှာခမရိုကိုကိုမရှိကြရင်ရုံဖို့ကောင်းနေပြီဆိုတော့မေ့ဖို့မသိဘူးကျွန်တော်ရေးပါခမရိုအကြောင်းလေးလည်းကောင်းရေးပါရေးပါကျွန်တော်တမိုင်းမှာခမရိုမှတ်တမ်းဝင်အောင်ရေးပါခမရိုတလောက်တော့ခမရိုပါဇက်ပိတ်နေလုံးလုံးနောက်မျိုးသက်တွေတိအောင်မှာရေးမယ်မျိုးသက်80 80 90တိအောင်ရေးအောင်မှာစောင့်နေတယ်ခမရိုပါဇက်ပိတ်နေချက်ကရေးပါခမရိုမရှိရင်ကျွန်တော်ရေးပါဒေါခင်ကြီးနာမည်နဲ့ပေါက်ထားတယ်ဒေါခင်ကြီးရဲ့ဖေနဲ့ထွက်တဲ့နှစ်ယောက်ကဲခရိုင်းပြောမယ်နှစ်ယောက်ဖြစ်တဲ့ကောင်ဆန်းဦးနဲ့ဒေါအောင်ဆန်းဦးနှစ်ယောက်ပါနှစ်ယောက်လုံးပိုင်ရမှာပေါ့ဒေါအောင်ဆန်းတော်ပိုင်လို့မရဘူးချင်းချင်းလေးဥပဒေကြောင်းရနှစ်ယောက်ပိုင်ရမယ်ဦးအောင်ဆန်းပိုင်မယ်ဒေါအောင်ဆန်းပိုင်မယ်နှစ်ယောက်ပိုင်မယ်အဲ့တော့နှစ်ယောက်ပိုင်ရတဲ့သူတို့မောင်နှမနဲ့အမွေခွဲမကိစ္စသူတို့ကိစ္စပြည်သူဝယ်ထားတဲ့မြေတို့ဘာလို့စောက်ယူလို့စောက်ပေါလို့ရှင်းနေဦးကြည့်မြင်ရှိသေးတယ်ရှောက်ပြောလို့ရှိသေးတယ်ပြည်သူကဝယ်ပေးတာတို့ဦးလူကပြည်သူပတ်ဆောင်ယူပြီးတော့ဝယ်ထည့်ပြီးတော့ဘသူဝယ်ပေးပေးအဲ့ဒီနာမည်အမည်ပေါက်ကဒေါခင်ကြီးအမည်ပေါက်ကျင်းနေလို့ပြီးစောက်ယူလို့စောက်ပေါလို့ပြောနေဦးကြည့်မြင်ရှိတယ်အားလုံးမင်္ဂလာပါကျွန်တော်ရဲ့ baseball channel ကိုကြိုဆိုလိုက်ပါတယ်ခင်ဗျာအခုဗီဒီယိုလေးကတော့အလွန်အလွန်တရားမှမိုက်ရိုင်းတော့เนาะရှုံးပွဲတွေများလုံးလို့ပေါ့เนาะတဖြည်းဖြည်းတော့ online ရေးလဲပြီးခါနေပြီဆိုတော့ပေါ့เนาะတကယ်တယုံမှန်နေပေါ်လာတဲ့ကျွန်မျိုးမင်းရဲ့ရိုင်းစိုင်းယုံမာတဲ့စကားပြောထားတဲ့ဗီဒီယို file လေးဖြစ်ပါတော့ပေါ့เนาะအဲ့တော့ခုနကလည်းအမီလေးကျွန်တော်ပြန်ခါခဲ့ပြီပေါ့เนาะဒေါ်ဆက်စုကြည်ပုံနဲ့ဒီရှေ့နေပေါ့เนาะဦးကြည်မြင်ပေါ့เนาะဟိုနေ့ကဗီဒီယိုတခုဗီဒီယိုဖိုင်တစ်ခုတင်ထားခဲ့တယ်ဒီဒေါ်ဆန်းစုကြည်အိမ်နဲ့ပတ်သက်ပြီးတော့ပြောပြပေးတဲ့ရှင်းနေဦးချင်းမျိုးကိုပေါ့နော်ဆဲဆိုမှချိတ်ပြောထားတဲ့ဒီကြုံရဲ့ဗီဒီယိုဖိုင်ပေါ့နော်အဲ့တော့ကျွန်တော်ခဏလောက်သွားကြည့်လိုက်အောင်နော်အာဒီဗီဒီယိုကတော့တကယ်တော့ရန်ကြီးတော့မကောင်းပါဘူးနော်ဒါပေမဲ့လည်းသူရဲ့ရန်ဆိုင်ရုံပါတဲ့ဟာကိုတမိုင်းမှတ်တမ်းအနေနဲ့မှတ်တမ်းတင်ရင်းနေပေါ့နော်ကျွန်တော်တို့ reaction ဗီဒီယိုပြုလုပ်ပေးခြင်းဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တစ်ချက်လောက်သွားကြည့်အောင်နော်ဘလောက်ထိမှရိုင်းလဲဆိုတော့ကျွန်တော်အရေးကြီးဆုံးပြောချင်တာဒီတစ်ခုရှိလို့ခုကတော့ဟိုဘက်ဒီနေ့တကွာတော့ကျွန်တော်အရေးကြီးဆုံးပြောချင်တာတခုရှိလို့ရေးပေါ်ထည့်ပြောတာပါပြီးရရပိုင်းကဒေါ်ဆန်းစီအိမ်ကိစ္စဒေါ်ဆန်းစီအိမ်လို့ပြောချင်ပါဘူးဒေါ်ခင်ကြီးရဲ့အိမ်လို့ပြောပြရစီအဲ့တော့ဒေါ်ကောင်းသူအိမ်မဟုတ်ဘူးဒေါ်ခင်ကြီးအိမ်ပဲကျွန်တော်မကြခင်မှာအဲ့ဒါနဲ့ပတ်သက်လို့စိတ်တေချာတိကျတဲ့သတင်းတခုကျွန်တော်ရေးပါတေချာလေးရေးပါရေးပါလူတွေနားလည်နိုင်တဲ့သတင်းကိုကျွန်တော်ရေးပါတေချာလေးရေးပါပြီးတော့တေချာဖတ်ကြည့်ပါတလုံးချင်းတေချာဖတ်ကြည့်ပြီးတော့နားလည်တော့ကျွန်တော်ရေးပါဒေါ်ဆန်းစီကြီးနေထိုင်သောဒေါ်ခင်ကြီးရဲ့အိမ်သူ့မိခင်အိမ်နော်ချမ်းမ54တက္ကသိုလ်ကြီးသားလမ်းအဲ့ဒီအိမ်ကိုလေလံတင်တဲ့ကိစ္စပြန်တင်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြောသူတရားလွတ်တော်ချုပ်ကနေတရားဝင်လေလံတင်ဝင်ပြုလိုက်ပြီးတော့ပြုလိုက်ပြီးတဲ့နောက်မှာအခုလူအတိုင်းဝိုင်းကြီးမှာယွန်စရာကောင်းတဲ့လုပ်ရည်တွေအများပြပေါ်ပေါက်လာတယ်။လောက်အောင်ပထမဆုံးယွန်စရာကောင်းတဲ့လုပ်ရည်တစ်ခုကတက်ဘာလို့ဆိုတော့အဲ့ဒီတရားရုံးမှာလေလံတင်ဝင်ပြုသူဆိုတဲ့စာရွက်တရားရုံးကထုတ်ပြန်တဲ့စာရွက်အဲ့စာရွက်ကိုဓာတ်ပုံလေးရိုက် Facebook ဖုန်းနဲ့ဓာတ်ပုံရိုက်ပြီးတော့ကဲ့တဲ့မီဒီယာကိုတွားပေးထားတဲ့လူပစုပေါ်ပေါက်လာတယ်တရားရုံးကเนาะတရားရုံးကသက်ဆိုင်ရာနှစ်ဖက်ရှိနေတာလေပိုင်ဆိုင်ခွင့်ရှိတယ်မြင်ပိုင်ခွင့်ရှိပြီးတော့နှစ်ဆက်နှစ်ဖက်ရှိနေတော့ပိုင်ဆိုင်ခွင့်ရှိတယ်မြင်ပိုင်ခွင့်ရှိပြီးတော့တရားရုံးကတရားရုံးစရေးတို့ရုံးရဲ့အရေးပါတဲ့ပုဂ္ဂိုလ်တွေကဒါလည်းမြင်ပိုင်ခွင့်ရှိတယ်ပြောရင်လူ၁၀ယောက်တော့မပြည့်သောမြင်ပိုင်ခွင့်ရှိတယ်အဲ့ဒီတရားရုံးဆောင်ရွက်ကကဲ့တဲ့မီဒီယာကိုရောက်သွားတယ်လူ၁၀ယောက်တော့မပြည့်ဘူးเนาะကျွန်တော်ပြောရဲလူဆဲတော်ပြည့်တဲ့အာထူးဆန်းတော်ပုံပင်နေဒီလိုပဲပေါက်နေတယ်လို့သတင်းကလူတွေကင်ထားတဲ့အိဆာရွက်ကခေတ္တမီဒီယာရောက်သွားတယ်ဆိုတော့ဘလောက်တောင်တရားခွင်ထဲမှာတရားစီရေးပေါ့နော်အဲ့ထဲမှာတွင်ထဲမှာဘလောက်တောင်ဖျဲသီးတွေဖြစ်နေလဲဆိုစဉ်းစားကြည့်ပြီးတော့အဲ့တရားခွင်နဲ့ဆက်ဆက်ပြီးလောက်ကင်နေတဲ့သူတွေရဲ့ရင်သူတွေထဲမှာဘလောက်တောင်ပတ်စံရရင်ပြရောဆိုပြီးဒီဓာတ်ပုံတွေစာရွက်တွေဓာတ်ပုံရိုက်ပြီးတော့ခေတ္တကိုပို့ဝယ်မလေးပဲဖြစ်နေတဲ့လူတန်းစားဘလောက်များနေလဲဆိုတော့တွက်ကြည့်ပါစံမရလေလောက်ကြမှာဒါကနိုင်ငံရေးလေဒီဆောင်ရမျိုးကလူ၁၀ယောက်တောင်မြို့မှာမဟုတ်လူ၁၀ယောက်တောင်မြင်ပိုင်းခွင့်ကင်ပိုင်းခွင့်ထိပိုင်းခွင့်ရှိတာမဟုတ်ဘူးအဲ့ဆောင်ရကြီးကခက်တက်ကိုရောက်သွားတယ်အဲ့တော့ဒီကိစ္စနဲ့ပတ်သက်ရင်တရားစီရင်ပြောင်းကြားလို့တော့ချုပ်နေတယ်ကို့ဌာနထဲမှာဌာနတွင်တရားစစ်ဆေးပြီးတော့အဲ့ဒီကောင်တွေကိုထောင်ကိုနှစ်ပေါင်းယာကြီးထောက်အောင်ပြရမယ်ဒီလိုအောင်လို့ဘာလို့လဲဒါတိတ်ရုပ်မှာလည်းမင်းကနှစ်ပေါင်းယာကြီးချမယ်ဆိုရင်မင်းစိတ်တက်ကောင်ဘယ်လောက်ရုပ်မှာလဲစဉ်းစားကြည့်လေဘာကြောင့်ဒီလိုပြောလဲဆိုတော့တရားခွင်နဲ့ကဒီစာရွက်ကဗျာခင်ဗျဘဲမှာထွက်လို့မရတဲ့စာရွက်သက်ဆိုင်ရာတိပိုင်ခွင့်ရှိသူ limit ဖြစ်နေတဲ့စာရွက်ကြီးอ่ะ limitation ဖြစ်တဲ့စာရွက်ကြီးอ่ะတော့အပြင်ကိုဒီလိုခက်တဲ့ကိုပေါက်သွားတယ်ဆိုတော့ဒီလိုပေါက်ကြောင်းလုံးတဲ့သူတွေอ่ะဘလောက်တောင်မှာပဲခင်ဗျဘလောက်တောင်ဟိုကိုးချင်းတရားပြပြနေပြီလေစဉ်းစားကြည့်တော့ကိုးချင်းတရားဘလောက်ပြပြနေပြီစဉ်းစားကြည့်ဟိုကလည်းဘလောက်ပတ်စံပေးလဲမသိဘူးတော်တော်ရက်ဆက်တာအဲ့ဒါလုံးရဆိုတော့အဲ့ဒီပေါက်ကြောင်းမှုကတည်တည်ကြာကြာအရေးယူလို့တည်မြန်မာတိုင်းကတော့ရှိရရှင့်နေအားလုံးနဲ့ဆိုင်နေခင်ဗျားတို့အားလုံးနဲ့ဆိုင်နေဘာလို့ခင်ဗျားတို့ရဲ့လှုပ်ဆောင်ချက်အားလုံးအကုန်လုံးကရှင့်နေတဲ့အားလုံးအကုန်လုံးပဲရှင့်အားလုံးခင်ဗျားတို့လှုပ်ဆောင်ချက်အားလုံးကခင်ဗျားတို့ဘာလို့လို့ဟိုမှာဓာတ်ပုံကခက်တဲ့ကိုရောက်မဲ့ဟာလေးကြီးပဲခင်ဗျားတို့အဲ့ဒါကမဝိုင်းမကန့်ကွက်ဘူးမတားစီဘူးမတားမြေဘူးဆိုရင်ခင်ဗျားတို့ရှင့်နေလောက်
နေစိတ်နိုင်တာမရှိတော့ဘူးอืมเนาะဒါတစ်ချက်နောက်နှစ်ချက်တပ်ပြောမယ်ဒီဟာကြီးကပြုံးပြလို့တော့ကျောက်ကအမိတ်ချလိုက်ပြီးသွားပြီချပြီးသွားတဲ့အမိတ်ဟာအမိတ်နဲ့ပတ်သက်လို့တတ္တိရှိရင်ဒီအိမ်ရောင်းရောင်းကြည့်ပါလားဆိုတော့ဒေါ်ထွက်ပြီးတော့အိမ်နဲ့ပတ်သက်ပြဿနာရှာရတဲ့လူနာတွေသူရှိတယ်နားပြပေါ်တာပြေဆုံးပါတတ္တိရှိရင်ယူရဲယူကြည့်ဝဲတဲ့ကောင်ဝဲကြည့်စင်ခေါ်တဲ့ကောင်တပုတ်ကြီးပေါ်လာတယ်ဒါတစ်ချက်ဒါကျွန်တော်အဲ့ဒါကြီးမပြောလို့ဒါကတော့သူ့ရဲ့ဒေါသနဲ့ခံစားချက်စိတ်ခံစားချက်ကိုအခြေပြုပြောတာဥပဒေဖြစ်မှုကိုနောက်မှပြောမယ်စိတ်ခံစားချက်အခြေပြုပြောတာပြောဒါမဲ့အဲ့ဒီမှာအဲ့ဒီထက်ရှေ့နေတယောက်ရဲ့နာမည်အဲ့ဒီမှာပါတယ်ရှေ့နေတယောက်နာမည်အဲ့ဒီမှာလက်မှတ်ထိုးရဲ့ရှေ့နေတယောက်ရှိတယ်အဲ့ရှေ့နေနာမည်နဲ့အဲ့ရှေ့နေမိသားစုကိုရန်ရှာပြီးအဲ့မိသားစုကိုတတ်မှတ်ဖြတ်မယ်ဆိုပြီးပန်ဆယ်လိုအောက်ထိပါသွားထည့်ပြီးပြဿနာရှာနေရတဲ့ပုံမျိုးဒီပုံမျိုးပဲအနီအုပ်စုအနီအုပ်စုတွေမှာအနီဂရုတွေမှာအဲ့ရှေ့နေကိုတတ်ရမယ်ဖြတ်ရမယ်ဘာဖြစ်လဲညာဖြစ်တယ်မိသားစုဓာတ်ပုံလေးနဲ့ချက်လိုက်နေကောက်တင်ကောက်တင်လိုက်တော့ခင်ဗျားစဉ်းစားကြည့်ဗျာရှေ့နေရသူ့ professional နဲ့သူ့အလုပ်ကိုသူလုပ်တာသူ့ professional သူ့လုပ်သူလုပ်တာအဲ့ဒါကိုသူ့ professional သူ့လုပ်တာကိုပလိန်ဒီရှေ့နေကိုတတ်ရမယ်ဆိုပြီးတော့ထောင်တဲ့ကောင်ကထောင်တယ်တို့တဲ့ကောင်တို့တယ်ဘယ်ပြည်သူကရုပ်တရက်ဆိုဘယ်တိမှာလဲဗျာဒီဒေါ်စိုးစီရဲ့နေတဲ့ AD chairman ငါတို့လေးရန်တင်နေတော့ဘယ်တိမှာအဲ့ဒါကိုဒီရှေ့နေကိုတမင်ပလိန် number စင်တက်ပြီးတော့ခေါင်းစင်တက်ပြီးတို့လိုက်တယ်ဆိုတာအဲ့တို့တဲ့ကောင်ကတော်တော်ရုပ်မာတဲ့ကောင်ကိုခေါ်တယ်ဘာဆိုင်လို့လဲရှေ့နေ professional နဲ့ကိုယ့်လုပ်ကိုယ်လုပ်ကြတာ professionally ရှေ့နေသူ့လုပ်သူ့လုပ်ပါသူ့ professional သူ့လုပ်အဲ့တော့ကို professional နဲ့ကိုယ်အလုပ်လုပ်ခွင့်မရအောင်လိုက်ပြီးတော့ကန့်တက်ပိတ်ဆို့ပြီးချင်းချောက်တက်ပြတ်ဖို့စ조사တဲ့လူအုပ်ကြီးပေါ်ပေါက်တာလေအဲ့ဒီလူအုပ်ကြီးကအနေတွေထဲမှာအနေကြောင်လို့ဆိုအဲ့တော့ခင်ဗျားတို့ NLD တစ်ဖွဲ့အလုံးကို NLD ထောက်ခံသူများနဲ့ NLD လူ NLD တွေကတကယ်လူကောင်းသူကောင်းတွေပါဒါစော်ကားရောက်တယ်လူကောင်းသူကောင်းတွေရဲ့ဂုဏ်သတင်းမှာပျက်စီးစေတယ်အဲ့ဒီလူတွေကြောင့်အဲ့ဒီအနေကြောင်တွေကြောင့်လူကောင်းသူကောင်းတွေရဲ့ဂုဏ်သတင်းမှာပျက်စီးစေတယ်ခင်ဗျားတို့ NLD လူကောင်းသူကောင်းတွေအစားခင်ဗျားတို့ဂုဏ်သတင်းမှာပျက်စီးအောင်အဲ့ဒီလူတွေလုပ်နေတယ်ခင်ဗျားတို့ NLD ကြီးနားရှိပါအုံအောင်ရှိပါကြက်လဲနေနေပြည့်ကြပါခင်ဗျားတို့တားတင်တာကိုတားကြပါမတားဘဲနဲ့ခင်ဗျားတို့ကလူတက်ဝါရိုင်းကြီးစိုးပြီးတော့တွေ့ရလူရှောက်ပြီးတတ်မယ်ရန်သူရှာပြီးတတ်ဖို့ကြိုးစားနေခေါင်းစဉ်ယူအဲ့ဒီအနီကြောင်အနီအုပ်စုတွေကခုလက်ရှိ NLD ပါတီကပရိမာရှိခဲ့ဖို့ CEC တွေအထွေမှုတွေဖြစ်ခဲ့တဲ့အပြင်မှာရောက်နေအစ်စ်လူတွေခမရတော့ကမတားပဲနဲ့ဗစက်ကြီးပိတ်ပြီးတော့နှုတ်ပိတ်ပြီးနေနေတွေကခမရတော့တော့အုံတော်မရှိကြက်မပြေစေတနာသရာတရားမပြေဆုံးတာလွန်ရောပဲခမရတော့တော့ယွံ့ဖို့ကောင်းတယ်ခမရတော့တော်တော်လုခဲ့နိုင်ငံကြီးပေါ့ယွံ့ဖို့ကောင်းတယ်ဒါတော့မှနော်ရှင်းနေတာမျိုးပြောလို့နော်ဒီလောက်ထိစိတ်ဆိုးနေတာနော်တော်တော်လေးကိုမကျင်တော့ဖြစ်နေနော်ပြန်တွေးကြည့်လူတယောက်ကိုတတ်ဖို့ဖြတ်ဖို့ချင်းချောက်နေတယ်မိသားစုတွေကိုတတ်ဖို့ဖြတ်ဖို့ချင်းချောက်နေတဲ့ကိစ္စကြီးကိုခင်ဗျားတို့ NLD ရဲ့ CEC တွေတာဝန်ရှိသူတွေတယောက်မှမတားဘူးတားရကောင်းလည်းမသိဘူးဘလောက်တော့ခင်ဗျားတို့ကကာကွယ်ပေးမှုကင်းမဲ့လဲခင်ဗျားတို့ဘလောက်တော့ကိုချင်းစာတရားကင်းမဲ့တယ်လဲခင်ဗျားတို့ NLD ပါတီဝင်အားလုံးခင်ဗျားတို့မေးတာခင်ဗျားတို့တားရမယ်မတားဘူးခင်ဗျားတို့ဘလောက်တော့အောက်တန်းကျနေပြီလဲမေးလိုက်ပါခင်ဗျားကိုယ်ကိုပြန်မေးပါမေးဖို့တော့အခုမှတားခိုင်းနေတယ်နော်ဒါတော့ဘာမှမဟုတ်ဘူးနော်လူတယောက်ရဲ့နာမည်လေးပေါ်ပြီလို့အမသူ့ဘဘုံနေပါလေခြေရခြေသူတို့ဘာမှစကားတခွန်းတော့မဟာရေးတဲ့ဟာကိုနော်တော်တော်ကိုအောက်တန်းကြလုံးတယ်ခင်ဗျားတို့ဝိုင်းတားရမယ်ကိစ္စမတားဘူးခင်ဗျားတို့မသိကျွင့်ပြပါလေခင်ဗျားတို့ကအသက်ခံရတော့မှခင်ဗျားတို့ကိုချင်းစာမလားခင်ဗျားတို့အိုးဝင်းမြအောင်အသက်ခံရတယ်ခင်ဗျားတို့အန်အိတ်တဖာတစ်ဖွဲ့လုံးငင်ကုန်နေတယ်ဘယ်ကောင်းအတမ်းမထွက်ရဘူးကြောက်တော့ဖင်ကိုတုံနေတာပဲအိုးဝင်းမြအောင်အသက်ခံရတယ်အန်အိတ်ပါတီကခင်ဗျားတို့ချင်းချင်းပဲပြန်တတ်တာဘသူမှပစံမပြောရဘူးအခုအပြင်လူတွေပါတတ်ဖို့ဖြတ်ဖို့အချိန်ချောက်တယ်ခင်ဗျားတို့ဗစက်တွေပိတ်နေတော့မယ်ခင်ဗျားတို့ဗစက်ပေါက်တွေကဘယ်ချိန်မှပွင့်မှာဘာနဲ့ထိုးထဲမှာပွင့်ပါလဲ။ကဲ။ဘာလို့ honor ရဲ့ဘရော့မှာပွင့်လာမလဲအသိဉာဏ်နေ။ခမရတို့ထမိန်နှခိုးစားတဲ့အဆင့်နေတယ်မပေါ်တော့ဘူးလား။ခမရတို့ energy body ဝင်ကောင်းလို့အလုံးမေးတာ။လူတွေကိုတပ်ပေါ်ကိုချွေးချင်းချောက်ကျွေးကြော်နေတာကြီးမတားဘဲနဲ့ညာဗစက်ကြီးပိတ်ပြီးတော့ဗျာခမရတို့ဗစက်ကြီးပိတ်နေရတယ်။ရှက်ဖို့မကောင်းဘူးလေခမရတို့။ခမရတို့နိုင်ငံလို့ဘာလို့လဲထမိန်ဆုံးအောင်ဆွေးလိုက်ဖို့နိုင်ငံလို့တာလား။ကိုယ့်ကိုပြန်မေးကြပါရှက်ဖို့ကောင်းပါလေဒါတစ်ချက်ပေါ့။ဒါ energy ကိုပြောတာ။ရှေ့နေသမားအတိုင်းဝန်ပြောမယ်။ဒီအမှုကိုလိုက်တဲ့ရှေ့နေရဲ့မိသားစုကိုတတ်ဖို့ဖြတ်ဖို့ဆိုပြီးချင်းချောက်တာကိုရှေ့နေတိုင်းဝန်ကတယောက်ကမှဒါမှမလုပ်သင့်ဘူးဥပဒေကြောင့်ရမတရားမဝင်ဘူးကန့်ကွက်တယ်ဒါလူတိုင်းဝန်ကညှဉ်းနှွမ်းစေတယ်လို့ရပါဆိုတာမျိုးဘယ်ရှေ့နေတိုင်းဝန်တယောက်ကမှမကန့်ကွက်ဘူးဗဇက်ကတခွတ်တော့မတူဘူးရှေ့နေအသိကြီးလည်းရှိတယ်တယောက်မှမပြောဘူးခင်ဗျားတို့ရှေ့နေဒီဗဇက်ပေါက်တွေအဲ့တော့ပိတ်သွားပြီလားခင်ဗျားတို့ရှေ့နေဥပဒေကိုနားမလဲတော့ဘူးလားလူခွင့်ကိုမသိတော့ဘူးလားနားမလဲတော့ဘူးလားခင်ဗျားတို့ကိုချင်းစားတယ်လည်းမရှိတော့ဘူးလားကိုမှတသက်ရမိသားစုထွက်ပြေးနေရပြီတိတ်ချောင်နေရပြီတနာဖို့ကောင်းတယ်မိသားစုအဲ့တော့ခမရရှင်နေတိုင်းမှာဗဇာကြီးပိတ်နေကြတယ်ခမရလူသိမ့်မရှိတော့ဘူးလားကိုချင်းတရားနေမရှိတော့ဘူးလားအသိသိသိခါနေမရှိတော့ဘူးလားပညာသမားတွေတူတီလာနေမရှိတော့ဘူးလားခမရရှင်နေအတိုင်းဝိုင်းကလည်းဗဇာကြီးပိတ်မနေကြနဲ့ပြောကြအောင်အတန်လေးထွက်ကြအောင်ရှင်နေအသိရှိတယ်ဒီအသိရနေကောက်ကွက်တာထုတ်ပြီးတော့ဒါမျိုးလုပ်တာကိုလောကခွင့်မပြုဘူးလက်ခံဘူးဒါဟာလူအတိုင်းဝိုင်းမှာရုတ်ကန်းနဲ့လို့ရပါသလိုတားပါလားတက်ရောက်မှမတားရဘူးအရှိနေအကုန်လုံးဗဇာကြီးပိတ်နေကြောက်တော့တုံးရတယ်ဆိုတော့ကျွန်တော်ယွန်နေအဲ့ဒီရှင်နေတိုင်းမှာအဲ့လိုဗဇာပိတ်နေတဲ့အတိုင်းဝိုင်းကိုယွန်နေကျွန်တော်ခမရယွန်ဖို့ကောင်းနေပြီပြန်စင်းသားကွက်ကိုယွန်ဖို့ကောင်းနေပြီခမရဟိုမှာတောက်ဖို့ပြောချင်တော့မိသားစုထွက်ပြေးနေတယ်ကြောက်လို့မကြောက်ခံနိုင်ဘူးလားဟိုမှာအုပ်လိုက်ကြည့်လို့နေတာ
ရေးနေတာမှာကြောက်စရာမရှိဘူးရေးနေတာဗျာခင်ဗျာကျွန်တော်ရေးနေတော့ကျွန်တော်ခံနိုင်တယ်ဘာလို့ဆိုတော့ကျွန်တော်ဒီအတိုင်းကျွန်တော်ကြည့်တယ်ကဂျွန်သွားပြီကျွန်တော်ဒီစာကြီးလို့ပေါက်တယ်ဒီလိုမျိုးဆိုအထက်ကိုမခံဘူးဆိုတော့ကျွန်တော်တော်တော်စဉ်းစားတာမဟုတ်သေးဘူးဗျာကျွန်တော်လူအတိုင်းကြီးခင်ဗျားတို့ဗဇက်ပိတ်နေလို့အတိုင်းကြီးပြက်စီးတာခင်ဗျားတို့ဗဇက်တွေပိတ်နေခဲ့တာရုံဖို့သိကောင်းနေပြီခင်ဗျားတို့တမိုင်းမှာခင်ဗျားတို့ကိုကိုမရှက်ကြရင်ရုံဖို့ကောင်းနေပြီဆိုတော့မေ့ဖို့မသိဘူးကျွန်တော်ရေးပါခင်ဗျားတို့အကြောင်းလေးကောင်ရေးပါခင်ဗျားတို့ဒီဗဇက်ပိတ်နေခဲ့ကြသည်ရှင်းနေအသိကြီးတစ်ခုလုံးဒီဗဇက်ပိတ်နေခဲ့ကြသည်ရေးပါဘုံလည်းပြောတာနော်ကဲနော်ဗဇက်ပိတ်တဲ့လူတွေနော်ဒီမှာစာနဲ့ရေးပြီးတော့တမိုင်းမှာတွင်ကြောင်လုပ်မယ်တဲ့သူတို့ဗဇက်ပိတ်တဲ့အကြောင်းလဲတမိုင်းမှာဘယ်လောက်တဲ့တွင်ကြောင်လို့ဆိုကြည့်ကြသေးတာပေါ့အသိကြီးတစ်ခုလုံးဗဇက်ပိတ်နေတယ်ရေးပါကျွန်တော်ကခင်ဗျားတို့မရှက်ပြီမယ်ကျွန်တော်ရှက်တယ်ခင်ဗျားတို့ကိုစားပါတီရဲ့စီးစီးတွေအခုလက်ရှိရှိနေလူတွေကိုလို့ခင်ဗျားတို့ဘာမှမပြောပဲခင်ဗျားတို့စကောစားကျွန်တော်ရှက်တယ်NLD ပါတီဝင်တွေအကုန်လုံးဒီ NUG ရထွက်ပြေးတဲ့ NUG ကြောင့် NLD ပါတီဝင်အကုန်လုံးဒီပါဇက်ပိတ်ပြီးကြောက်လန့်တုံ့လုပ်ပြီးတော့ပုံအောင်ခိုးလုံနေကြသည်ရှင်းရှင်းလေးပဲရေးပါရေးပါရယ်နော်အတမိုင်းတွင်အောင်လုပ်ပါရယ်နော်ကြောက်စရာကြီးအဲ့ကျွန်တော်ကတမိုင်းမှာခင်ဗျားတို့မှတ်တမ်းဝင်အောင်ရေးပါခင်ဗျားတို့တလောက်တော့ခင်ဗျားတို့ပါဇက်ပိတ်နေလုံးလုံးနောက်မျိုးသက်တွေတိအောင်မှရေးမယ်မျိုးသက်80 80 90တိအောင်ရေးအောင်မှစောင့်ခင်ဗျားတို့ပါဇက်ပိတ်နေကြတာရေးပါခင်ဗျားတို့မရှိမှကျွန်တော်ရေးပါတော်တော်ရုံဖို့ကောင်းတဲ့အတိုင်းဝိုင်းနေဖြစ်လာပြီခင်ဗျားတို့လူအတိုင်းမှာတားမြက်ပိစားလို့ဝိုင်းမတားပေးကြဘူးဗစက်ကြီးတွေပိတ်နေကြကျွန်တော်ကြည့်နေ300လောက်ရှိပြီကျွန်တော်ကြည့်မပြောဘဲနေတာဘသူများထုတ်ပြန်မလဲဘသူများထုတ်ပြန်ပြီးတော့ကန့်ကွက်မလဲလို့ကန့်ကွက်တားစီပေးမလဲကာကွယ်ပေးမလဲလို့ထုတ်ကြည့်ကြည့်နေတာ300လောက်ရှိပြီတရက်မအောင်ပြောဘူးတော်တော်ရုံဖို့ကောင်းနေဗျအဲ့တော့ဒီရှင်းနေဒီအမွေဆိုင်တဲ့ကိစ္စဆိုလဲရှင်းရှင်းလေးပဲဒေါအောင်ဆန်းစုကြည်အမည်နာမည်ပေါက်ထားလို့ရှိရင်ဒေါအောင်ဆန်းစုကြည်နာမည်နဲ့မို့လို့တော့ပြောရင်ကျွန်တော်တိုင်ကန့်ကွက်အောင်မယ်ကော့ဒေါခင်ကြီးနာမည်နဲ့ပေါက်ထားကျွန်တော်သူပြောတာလေဘယ်လိုပြန်ပြောမှန်းတော့မသိဘူးဒီပဲကြီးချင်တော့တယ်ချက်ဒေါခင်ကြီးနာမည်နဲ့ပေါက်ထားပြီလားဒေါခင်ကြီးနာမည်နဲ့ပေါက်ထားတယ်ဒေါခင်ကြီးရဲ့ဖင်ထဲကထွက်တဲ့နှစ်ယောက်ကဲခရိုင်ပြောနှစ်ယောက်ဖြစ်တယ်ကောင်းဆန်းဦးနဲ့ဒေါအောင်ဆန်းတော်တော်ရိုင်းတာတော့ဟာတော်တော်များသွားပြီတော်တော်ကြီးများသွားပြီတော့ဟာတော့မင်းဘယ်လိုပဲပြောအဲ့လိုတော့မပြောသင့်ဘူးလေနော်ဟာတကယ်ကွာဘယ်ဥပပေါက်လဲမသိဘူးဒေါအောင်ဆန်းစုကြည်ကျုံဒေါအဲ့လိုပြောရဲတယ်နော်ဟုတ်ပြီညပါနေအောင်ပိုင်ရမှာပေါ့တော့ဆုံးကြော်ပိုင်လို့မရဘူးရှင်းရှင်းလေးဥပဒေချောင်းရနှစ်ယောက်ပိုင်ရမယ်ဦးအောင်ဆန်းကိုပိုင်မယ်တော့ဆုံးကြီးပိုင်မယ်နှစ်ယောက်ပိုင်မယ်အဲ့တော့နှစ်ယောက်ပိုင်ရတဲ့သူတို့မောင်နှမတွေအမွေခွဲမကိစ္စသူတို့ကိစ္စခင်ဗျားတို့တော့ဆုံးကြီးကိုအရန်ချစ်လို့ဒီချန်ကြီးကိုချစ်လို့နေဆိုရင်ခင်ဗျားတို့ဦးအောင်ဆန်းကိုအဲ့ဒီတင်တာတင်သွင်းတဲ့ငွေရဲ့ထောက်ရကိုဦးအောင်ဆန်းကိုပေးပြီးတော့ခင်ဗျားတို့ဝယ်ပြီးတော့ပေးလိုက်တော့တော့ဆုံးကြီးရတယ်ခင်ဗျားတို့ကြိုက်လို့လို့ဒါပေမဲ့ဥပဒေဖြစ်မှုနဲ့အိမ်ချမ်းမြေဥပဒေတို့ဘာဥပဒေညောက်ရဥပဒေလိုက်ကြည့်ဥပဒေလိုက်ဖတ်ကြည့်ဥပဒေရဆိုရင်ဖားကင်မိကြီးအမိပေါက်ထားတဲ့ပိုင်ဆိုင်မှုမြေတွက်ကိုသို့မဟုတ်မြေတွက်သို့မဟုတ်ပိုင်ဆိုင်မှုပစ္စည်းတစ်ခုခုကိုသူ့ရဲ့တရားဝင်ဖြစ်သောတားနဲ့သမီးပိုင်ဆိုင်ခွင့်ရှိတယ်အကျိုးလူညက်ဟိုညီလူညက်ပိုင်ဆိုင်ခွင့်ရှိတယ်အဲ့ပိုင်ဆိုင်ခွင့်ကိုသူ့တော့ဘလို့ခွဲခွဲကြိုက်သလိုလုပ်ပိုင်ဆိုင်ခွင့်ရှိတယ်ဥပဒေမှာရှိပြီးသားခမရတားခမရနာမည်နဲ့ပိုင်ထားတဲ့ပိုင်ထားတဲ့မြေကိုပိုင်ထားတဲ့ပစ္စည်းတစ်ခုကိုခမရမွေးတဲ့သမီးနဲ့တားနဲ့နှစ်ယောက်ချင်းအဲ့နှစ်ယောက်ကအတူတူညက်ဝယ်ခွဲခွဲရှိတယ်ခွဲတာတဲ့တာမတဲ့တာနောက်တစ်ပါးကခွဲခွဲခွဲပိုင်ခွင့်ရှိတယ်ခင်ဗျားအဲ့ဒါကိုပြည်သူပိုင်းတွေဟိုအပိုင်းဒီအပိုင်းလာအောင်ပြောနေမရဘူးအမီပေါက်တာတော့ခင်ကြီးပြည်သူဝယ်ထားတဲ့မြေတို့ဘာလို့စောက်ယူလို့စောက်ပေါက်လို့ရှင်းနေဦးကြည့်မြင်ရှိသေးတယ်စောက်ပြောနေရှိသေးတယ်ပြည်သူကဝယ်ပေးတာတော့ဦးလူကပြည်သူပတ်ဆောင်ယူပြီးတော့ဝယ်ထည့်ပြီးတော့ဘသူဝယ်ပေးပေးအဲ့ဒီနာမည်အမီပေါက်ကတော့ခင်ကြီးအမီပေါက်ရှင်းနေလို့ပြီးစောက်ယူလို့စောက်ပေါက်လို့ပြောနေဦးကြည့်မြင်ရှိတယ်မင်းဘာပြောကွာအဲ့လောက်တော့မပြောတင်ပါဘူးမင်းအပရော်လို့ရှိတယ်ဟာကြီးမှတ်ရမ်းလိုက်တာနော်ရှင်းနေလို့ပြီးတော့စောက်ယူလို့စောက်ပေါက်လို့အသက်သာကြည့်လိုက်တာကြမ်းမပြေတဲ့ brain ချောင်လေးနဲ့ဖွံ့ချောင်လေးနဲ့ဘဲကြီးအဲ့ဘဲကြီးကကဲရှင်းရှင်းပြောရင်တော့ရှင်းနေပြည်သူလူထုကဝယ်ပေးထားတဲ့မြေပဲလားလို့ဒေါခင်ကြီးနဲ့အမီပေါက်ထားတဲ့ဂရန်မီးကခမရအမေလင်ကြီးအဲ့မှာအမီပေါက်ထားတယ်အဲ့လိုကြီးကဲစောက်ယူလို့ဆိုအဲ့ရှင်းနေစောက်ယူနေတွေ့လို့ကျွန်တော်အဟောလို့မဆိုအဲ့စောက်ယူဒေါခင်ကြီးနာမည်နဲ့အမီပေါက်ထားတယ်ဒေါခင်ကြီးမြန်နဲ့အမီပေါက်ထားရင်သူ့သားနဲ့ယောက်သူ့သားနဲ့သမီးကပိုင်ဆိုင်ခွင့်ရှိရမယ်ခမရရှင်းနေပြီနားမလည်ဘူးလားစောက်တုံးနေတာလားတော့တခါကျဒေါကတော့ထွက်လာပြီဒီရှင်းနေကိုယွန်လုံးလို့ရှင်းနေတယ်မှာတိုက်လို့ရှင်းနေယွန်လို့ဒေါခင်ကြီးနာမည်ပြောထားတယ်သူ့သားနဲ့ယောက်နဲ့သူ့သမီးနဲ့မပိုင်ဘူးလားပိုင်ဆိုင်မှုဥပဒေကခွဲမယ်ဆိုရင်တားနဲ့သမီးခွဲရမှာပဲခင်ဗျားကဒေါအောင်ဆောက်ကြီးသေအောင်သေတယ်မှာတဆုံးနေနေခွဲရမှာခွဲရမှာပဲပိုင်ဆိုင်မှုတားတယောက်နေနဲ့သူ့ပိုင်ဆိုင်မှုကငါအမေရဲ့အမွေငါတော်ဝယ်ပေးလို့ငါခွဲပိုင်ခွင့်ဥအောင်ဆောက်မှာ right ရှိတယ်သူ့တောင်းလို့ရတယ်သူ့တောင်းလို့ဒေါအောင်ဆောက်ကြီးမပေးရင်ပေးချင်ဥပဒေနဲ့ရေးဆိုင်မယ်ဥပဒေမှာနောက်ဆုံးတရားဝယ်ပါခွဲလိုက်လို့ပေးကြပါစို့ပေးလိုက်ပြီးပြီအဲ့ကြိုက်ပြီးပြီလေဘာတွေကိုဝေ့ဝိုက်ပြီးနိုင်ငံရေးရာနာမည်ပုံဖြတ်ဖို့ကြိုးစားဘလောက်စောက်ကြည့်ကြလဲဆိုတာဒီတိုင်းပြည်ကလူတွေကတချို့လူတွေကအဲ့တော့တော်တော်တခါကြရလေမပြောချင်ဘူးပြောချင်ဘူးဆိုတာအဲ့ဒါပဲတခါတပြောလိုက်မိရင်လေဟိုတော်တော်ဟောပြလို့ပါအပုံးစိတ်တွေထွက်လာတာမှိုင်းရဲနေစိတ်တွေထွက်လာတာအကုန်လုံးကဘာဖြစ်နေလဲဆိုတော့လူတွေကဘာဖြစ်လဲဆိုတော့အကုန်လုံးပတ်ပြီးတော့လိန်ပြီးကလင်ကချင်းနဲ့ဂျင်းထဲဝယ်စမ်းနေတယ်လူတို့အမှန်တိုင်းပြောဖို့ဘူးမှမစမ်းသာဘူးကိုနာမည်ရပြီးရောက်လို့ကြတာရုံဖို့တော်တော်ကောင်းတယ်လူတွေ
เนาะเออဦးကြီးမြင့်ပြောတဲ့ဟာလေကျွန်တော်နားထောင်ပြီးသွားပြီစောက်တလေးပြောနေစောက်တလေးပြောနေအာဦးနုကလည်းတော့ဘုံကျောင်းဆန်းကွယ်လုံးသွားတော့ဘုံကျောင်းဆန်းအတွက်လူတွေလာထူပြီးတဲ့ပတ်စံတွေရှိအဲ့ပတ်စံတွေနဲ့ဦးနုကဝယ်ပြီးတော့ပေးလိုက်တာအဲ့ဒါပြည်သူလူထုပတ်စံတွေနဲ့ဝယ်တဲ့ခြံပြည်သူခြံပြည်သူလူထုပတ်စံတွေနဲ့ဝယ်ပြီးတော့ဒီခြံကိုအမီဖောက်တယ်ဘုသူဖက်နန်းဖောက်တယ်ဒေါခင်ကြီးနန်းဖောက်တယ်ဒေါခင်ကြီးနန်းဖောက်တာပြီးဒေါခင်ကြီးရဲ့သားနဲ့တပီးပိုင်ဆိုင်ခွင့်ရှိတယ်ရှေ့နေလို့ပြီးတော့အဲ့လောက်တော့စောက်ပိမလို့နားမလည်လို့မေးချင်တယ်ဒါကြောင့်အဲ့တော့တခါကြိုက်အဲ့လိုပြောချင်တယ်အဲ့တော့ဦးအောင်ဆန်းကသူ့ပိုင်ဆိုင်ခွင့်သူတောင်းပိုင်ခွင့်ရှိတယ်။ခမည်းတိုက်ပြီးတရားမှတ်ထားခြင်းဒေါအောင်ဆန်းသူကြီးရဲ့ခြံမြေခွက်တဝက်တန်းကြီးကိုဦးအောင်ဆန်းကိုရော်ပေးလိုက်ပြီးတော့ခမည်းဒေါအောင်ဆန်းကြီးလည်းဆက်ပေးလိုက်ပြီ။ယူနေလာလို့အဲ့ဒါကြက်မပြေတာလို့ရှင်းနေလို့ပြီးတော့အဲ့လိုပဲပြောချင်တယ်။အဲ့ဦးမြင့်ကြီးမြင့်တပည့်တွေရှင်းလဲထွက်လာခဲ့တိုက်ချက်ကိုထွက်လာတတိရှိထွက်လာခဲ့ဦးချင်းပြထွက်လာခဲ့လိုက်ဦး။ရှင်းပြောရအောင်။ဒီလိုစောက်ယူတွေကိုတိုက်ပြီးမှအဲ့လိုစောက်ယူတွေကမီဒီယာမှာတက်တက်ပြီးရှောက်တို့ရွေးရှောက်ပြောတာအကုန်ရှောက်ပေါ်စလန်း။အဲ့တခါကြရင်တို့ရုံးဖို့ကောင်းတယ်လို့ပြောတာအခုအတူလောကထဲရရှင်းနေတဲ့ကိုတတ်မှတ်ဖြစ်မှချင်းတော့အဲ့ဦးကြီးမြေပစာကစောက်ပေါက်ကပိတ်နေတယ်ကျွန်တော်အဲ့လိုရုံးလို့ပြောတာဒဲပြောတာအဲ့တော်တော်စိတ်ပြတ်ဖို့ကောင်းတယ်အဲ့ဒီပြောတာအဲကြောင့်ဥပဒေဖြစ်မှုကိုခင်ဗျားတို့ပြည်သူလူထုနဲ့လေ့လာပါဖြစ်မှုကိုလေ့လာပါဥပဒေဖြစ်မှုကိုလေ့လာပါဖြစ်မှုကိုနေတယ်ဒေါက်ဆောက်ကြီးဆိုတဲ့စက်ကိုမှုမင်းဘာကြီးကဆွဲထားတာစက်ကိုမှုတော့ဆွဲထားတာစက်ကိုမှုတော့ဆွဲထားတာစက်ကိုမှုထဲမှာအဲ့ဒီရွေးကောက်ပွဲမှာတော့ဘာလို့ပါပြီးသားစောက်ယူလို့စောက်ပေါလို့နဲ့အကောင်ကြီးရှိသေးတယ်။ဒါကြောင့်ကျွန်တော်နဲ့တင်းလာပြီတခါကျမင်းဘာဆွဲထားတဲ့စကုံးမှုကမတရားအဓမ္မဆွဲထားတာလေမဟုတ်ဘူးလား။အဲ့ဒါကိုရှောက်ပြောနေသေးတယ်။ပြောရတာစကားပြောရတာလက်ပေါက်ကအချင်းလို့အဲ့ဒါဘာပြောင်းလို့ဆိုတော့သူတို့ကိုယ်တိုင်ကတေချာပြေဝအောင်မလေ့လာထားဘူး။စောက်တော်လေးထိုင်ပြီးနားထောင်ထားပြီးတော့ပေါက်ကဲလာတော့တော့မသိရင်တော့လုံးဝဆရာကြီးနော်လုံးဝဆရာကြီးကွက်တယ်။ကြောက်ဆရာကြီး။သူစကားပြောတဲ့ဟာတော့နော်အားလုံးပေါ့နော်။ဟာတာအနေနဲ့ပဲကြည့်လိုက်ပါနော်။ဘာပြောဆိုတော့ shoot တရင်လေးတွေပေါ့နော်လိုချင်လို့ဒါသူ့ကိုကျွန်တော်ဥစား reaction လောက်တာပေါ့နော်တကယ်တော့အဲ့လိုပေါ့နော်သူ့မှတ်ရိုင်းတဲ့ဟာတွေကိုပြပေးချင်တာပေါ့နော်တချို့တွေကမသိဘူးဒီကတကယ်ထင်နေမှာဆိုလို့ဘာဥစားသူ stick collar တွေပါရင်အမှန်ကန်ဆိုတော့လေဒီလိုပြောတာဟုတ်နိုင်တယ်လို့ထင်နေမှာဆိုလို့ပေါ့နော်ဒီလိုမှတ်ရိုင်းတဲ့ video လေးတွေပြပေးတာပေါ့နော်အဲ့တော့ကျွန်တော်တို့ကလည်းမဖြေရှင်းနေတော့ဘူးပြောချင်တာမောလာတယ်ပြောတော့ဒီလိုကောင်းမှုတွေဘလို့ရှင်းပြရှင်းပြခင်ဗျာမျက်စောဖျားရှင်းပြဆင်းလာပြီးတော့ချက်သားတို့ဒီလိုလုပ်ပါပြီပြောတော့မရမယ့်ဟာဖရားတော်ထိုင်ကလော်တော့မယ်ကောင်းနေအဲ့ဒါကြောင့်မလို့ကျွန်တော်လည်းမပြောနိုင်တော့ဘူးကိုကလည်းဖရားတော်ကလော်တော့မယ်ကောင်းနေဆိုတော့ကိုလည်းမထားနိုင်ဘူးညာကဲနော် Okay ဒါလေးကတော့ကျွန်မမင်းရေပေါ့နော်အလွန်ဆောင်ပါမှတ်ရိုင်းဆိုတာပြောတဲ့ဗီဒီယိုဖိုင်လေးဖြစ်တယ်ပေါ့နော်အဲ့တော့ဒီဗီဒီယိုဖိုင်လောက်ချင်းတဲ့အကြောင်းရင်းကသူ့ရဲ့စကားပြောတာကြီးကြိုက်လို့မဟုတ်ဘူးပေါ့နော်သူ့ရဲ့တချို့သူခုနပြောလို့ပဲသူ့ရဲ့ stick collar တွေပါနေအမှန်ကန်ပြောတဲ့အခါမှာတချို့တွေကဒီတယောက်ပြောတာဒါအမှန်ပဲလို့ထင်နေမှာဆိုလို့ပေါ့နော်ဒီလိုမျိုးမိုက်ရိုင်းပြီးတော့စဲဆိုပြီးတော့ပေါ့နော်နိုင်ငံရဲ့တကယ်အမြင့်ဆုံးတဲ့အရာရှိနော်တခြားနိုင်ငံတွေတွားရဆိုရင်နိုင်ငံသမ္မတတွေကအစပေါ့နော်အခမ်းအနားတွေနဲ့စစ်အခမ်းအနားတွေနဲ့ကြိုဆိုရတဲ့ဒီဒေါ်ဆန်းစုကြည်ကိုဒီလောက်ထိမမိုက်ရိုင်းပြောထားတဲ့ဗီဒီယိုပေါ့နော်ဒါအားလုံးသိအောင်လို့ကျွန်တော် reaction ပြန်လုပ်ပေးတာဖြစ်ပါတယ်နော်ဟုတ်ပြီဒီနေ့သတင်းထူးလေးကတော့ဒီရေဘလူးကိစ္စရယ်ပေါ့နော်အခုဒီကျွန်မမျိုးပြောတဲ့ဗီဒီယိုဖိုင်မျိုးဖြစ်ပါတယ်ပေါ့နော်အဆုံးနဲ့ကြည့်ပေးတဲ့ဒီရောက်ဆိုင်ကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုကြောင့်ပြန်တွေ့အောင်နော်အားလုံးပဲ God bless you all